င်္ဂလာပါဒီနေ့မှာတော့ဗာလင်းမြဝေပေးသွားခြင်းနဲ့ဆိုတော့မြန်မာ passport ကန်ဆောင်ထားတဲ့မြန်မာနိုင်ငံသားတွေနဲ့ကွာနိုင်ငံခြားကိုအလဲပတ်ထွက်ခြင်းနဲ့ဆိုရင်အဲ့နိုင်ငံက free visa ပေးလား visa on arrival လား e-visa လျှောက်ဖို့လိုလားဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ်အရင်ဆုံးကိုကဖြစ်ဖြစ် Chrome tab ပဲဖြစ်ဖြစ်ဝင်ရပါမယ်ကိုက search bar ထဲမှာpassport index ဆိုတော့မှရရှာပါနောက်ပြီးဒီမှာ passport index လေးပေါ်လာတယ်အဲ့ဒါလေးကိုဆက်နေမယ်ပေါ်ဆုံးမှာဒီ visa check ကကွာ visa check ချင်တာဖြစ်တဲ့အတွက်အဲ့ဒါလေးကိုနှိပ်မယ်ပြီးတော့ select passport မှာကျတော့ကွာမြန်မာနိုင်ငံသားဖြစ်တဲ့အတွက်မြန်မာအမရှာပေါ်မှာမြန်မာကိုနှိပ်ရမယ်မြန်မာနှိပ်ပေးလိုက်ပါနောက်ပြီးဒီ destination မှာတော့ကိုသွားချင်တဲ့နိုင်ငံကိုနှိပ်ရပါမယ်မလေးရှားဆင်းကြည့်မယ်မလေးရှားမှာကမြန်မာနိုင်ငံသားတွေ free visa 14ရက်ရပါတယ်ပြီးတော့ Oman ကကြတော့သူ e-visa လျှောက်ဖို့လိုပါတယ် free visa မရှိပါဘူးနောက်တစ်ခါဖိလစ်ပင်မှာလည်း free visa ရက်30ပေးပါတယ်ထိုင်းလန်ကတော့14ရက် visa free ရှိရပါတော့e-visa TR visa လျှောက်လို့လည်းရတယ် TR visa နဲ့လာလို့လည်းရပါတယ်နောက်တစ်ခုကမကာအိုနိုင်ငံကျတော့သူကမကာအိုပတ်စံငွေ200နဲ့လေဆိပ်ရောက်တဲ့ခါကျမှဝယ်ရတာဖြစ်ပါတယ်ရက်30ပေးပါတယ်တကယ်လို့ရှုံးမနေမများဘူးဆိုတော့သူတို့က15ရက်12ရက်အဲ့လောက်ပဲပေးကြတယ်ဒါကြောင့်ရှုံးမနေများများယူသွားဖို့တော့လိုပါတယ်